ိုက်စားဒုက္ခများရှိလျားတန်တယ်ဟာအာယုန်တွေကဖြစ်ပြီးပြည့်ပြီးသားတွေကအာယုန်ပြမှာအာယုန်ထဲမှာအာယုန်အဖြစ်ပေါ်လာတဲ့အာယုန်တရားတွေကိုအရှိထားပြီးတော့မှကြိုက်စိတ်နဲ့ဆွဲတော့ကြိုက်ဆွဲလောဘအဲ့လောဘနဲ့ပြီးရင်ပိတ်တာနဲ့အတူတကယ်မကြိုက်စိတ်နဲ့ဆွဲထားတာတွေကမကြိုက်ဆွဲရဒေါသအဲ့မကြိုက်ဆွဲဒေါသနဲ့ပြီးမယ်ရေမသိစိတ်နဲ့ဆွဲတာမောဟမောအဒီယာဒီလိုအာယုန်လို့မသိတာကမောဟပဲမသိစိတ်နဲ့ဆွဲတဲ့တိလိစ္ဆာအဲ့တော့ငရေတိလိစ္ဆာပြိတာအတူတကယ်ဆိုတာအပေလေးပါအောင်သွားတာကအဲလောဘဒေါသမောဟကြောင့်လောဘဒေါသမောဟဆိုတာကြိုက်ဆွဲမကြိုက်ဆွဲမတည်ဆွဲကြောင့်အဆွဲနဲ့ဆွဲလို့လောဘဒေါသမောဟဖြစ်တာကြိုက်ဆွဲနဲ့ဆွဲရင်လောဘမကြိုက်ဆွဲနဲ့ဆွဲရင်ဒေါသမတည်ဆွဲနဲ့ဆွဲရင်မောဟအဲ့တော့ကြိုက်ဆွဲမကြိုက်ဆွဲမတည်ဆွဲနဲ့ဆွဲရင်လောဘဒေါသမောဟပဲအဲ့ကြိုက်ဆွဲမကြိုက်ဆွဲမတည်ဆွဲဘာလို့ဆွဲတာတော့ဖြစ်ပြီးပြည်ပြီးသားကြီးတွေကိုမရှိတော့တဲ့အာယုန်တွေကိုလောကီအာယုန်တွေကိုအရှိထင်ပြီးသူကဆွဲတာအရှိတင်ပြီးတော့မှကြိုက်စိတ်နဲ့ဆွဲတော့ကြိုက်ဆွဲမကြိုက်စိတ်နဲ့ဆွဲတော့မကြိုက်ဆွဲမတိစိတ်နဲ့ဆွဲတော့မတိဆွဲဆိုအဲ့မှာကြိုက်ဆွဲမကြိုက်ဆွဲမတိဆွဲအဲ့ဒီကအဆွဲသုံးပါးကဘာလို့ဆွဲတာတော့ဖြစ်ပြီးပြည်ပြီးသားအာယုန်နေအာပြီးမှအာုံထဲမှာပေါ်လာတဲ့အာယုန်တရားတွေကိုအရှိတင်ပြီးဆွဲတာအဲ့လိုဆိုရင်အဲ့အရှိလို့ဘာလို့ထင်တာတော့အမှန်မသိလို့တရားသဘောတွေကိုအမှန်မသိလို့တရားသဘောတွေကိုအမှန်သိလိုက်တဲ့ခါကျတော့မြတ်စွာဘုရားဒီဟုသောတပ္ပရိတသူတော်ကောင်းနဲ့တွေ့လိုက်လို့ဘုရားသားတကယ်အရိယာသောတာပန်သက္ကရာကံအနာဂတ်ယဟန္တာဆိုတဲ့အရိယာသူတော်ကောင်းကြီးရဲ့တရားကိုနားကြားလိုက်ရတဲ့အခါကျတော့မှဩဒီအာယုန်ကြီးကဖြစ်ပြီးပြည်ပြီးသားအာယုန်ကြီးကမရှိတော့တာကြီးကိုငါတို့တွေကအမှန်မသိတော့အရှိထင်ပြီးဆွဲလို့ကြိုက်စိတ်နဲ့ဆွဲလို့ကြိုက်ဆွဲရလောဘဖြစ်တာမကြိုက်စိတ်နဲ့ဆွဲလို့မကြိုက်ဆွဲရဒေါသဖြစ်တာမတိစိတ်နဲ့ဆွဲလို့မတိဆွဲရမောဟဖြစ်တာဒီလောဘဒေါသမောဟကြောင့်အပယ်ကျတာဆိုတော့ဩအဲ့လိုဆိုရင်ငါတို့ကဒီလိုလေးအမှန်မသိတာကအဝိဇ္ဇာအမှန်သိရင်ဝိဇ္ဇာအမှန်မသိရင်အဝိဇ္ဇာအဲ့ဒီကအဝိဇ္ဇာနဲ့တာနေလို့ရှိရင်အဝိဇ္ဇာရှိရင်အပယ်ရှိတယ်တဏှာရှိတယ်ငရေတိလိစ္ဆာပြစ်တာအတူတူကအပယ်လေးပုံရှိတယ်အဲ့ဒါအဝိဇ္ဇာမရှိတော့ဘူးဒီဟာကိုကောင်းကောင်းကြီးနားလည်သဘောပေါက်ပြီးတော့မှဝိဇ္ဇာဉာဏ်ဖြစ်သွားပြီဆိုအဲ့ဒီဝိဇ္ဇာဉာဏ်လည်းဖြစ်သွားတဲ့အခါကျတော့ဝိဇ္ဇာဉာဏ်ဖြစ်သွားပြီဆိုတာနဲ့သူကအဝိဇ္ဇာမရှိတော့အဝိဇ္ဇာမရှိလို့ရှိရင်သူကအဆွဲမရှိတော့ဘူးအပယ်မရှိတော့ဘူးတန်တရားမရှိတော့ဘူးအပယ်လေးပါမရှိတော့ဘူးဒီအဲ့အကြောင်းမလို့သူကအာယုန်တွေကိုဖြစ်ပြီးပြည့်ပြီးသားအာယုန်တွေကိုအရှိထားလို့လောဘဒေါသမောဟဖြစ်တာဆိုတော့ဒါကြောင့်ကိစ္စရှင်ဓာတ်တော်ကြတဲ့ဘုခုကုဆရာတော်ဘုရားကြီးကအာယုန်လိုက်စားဒုက္ခများရှိလျားတန်တရားအာယုန်ပြကင်းဒုက္ခရှင်စံကင်းနေဗုဒ္ဓအာယုန်ကိုတိမကန့်ညီလွတ်ဤတန်တရားဆိုတော့ဘုခုကဖြစ်ပြီးပြည့်ပြီးသားအာယုန်ရောက်တာตัวมีสิทธิ์ไม่ก้องนี่ဖြစ်နေတာဒါနဲ့ဘုံဘွားဥပမာလေးတစ်ခုပြောတယ်ဟိုဘုံဘုံလင်းကွန်ပျူတာကနေပြီးတော့มาဟိုအာရဖာကားလေးယူထားတော့အပြစ်မနာတော့တွားကြောက်ကားကြီးကခဲမှန်လိုက်တော့ဒိန်းဆိုမှန်ကွဲပါတဘာဝမှန်ကွဲသွားတာတစ်ချက်တယ်ကားကြီးမှန်ကွဲသွားနှမျောเสียပါကားကြီးမှန်ကွဲသွားနှမျောเสียပါအာယုံမှန်တွေကတတိယတိုင်းကွဲနေတယ်အဲ့လိုဆိုလို့ရှိရင်တဘာဝမှန်ကြီးကကိုယ်ဒုက္ခမပေးဘဲနဲ့အာယုံမှန်ကလာဒုက္ခပေးတာလေအခုလေတခါကြီးတားရှိတယ်ဟောတဘာဝတားအာယုန်တားတဘာဝတားကယူယူတားတားအာယုန်တားကစူးစူးဝါးဝါတယ်တခါကြီးကအာယုန်တားကိုဖြစ်စေကျင်နာတွေကအများကြီးဆန္ဒတွေကအများကြီးဆိုတခါကြီးမပြင်းမဆင်းရတာတဘာဝတားကလူနိုင်တဲ့လောက်ပဲရမှာလीကျမဖေအဲမင်္ဂလာဆုံးလက်ထပ်ယူထားတဲ့တဘာဝမယားနဲ့အာယုန်မယားနဲ့အာယုန်မယားကနှိမ့်ဆက်တာလीတဘာဝမယားကမနှိမ့်ဆက်ဘူးလीကျမဖေအဲ့ဒါအဲ့တော့တည်တည်ချာချာကိုယ်ကိုယ်ပြန်ပြန်ကြည့်ရင်ခုဖုံဖုံတို့တွေဒကာကြီးတို့တွေအားလုံးဟာအာယုန်တွေကနှိမ့်ဆက်တာပဲအဲ့ဒီကအာယုန်တွေဟာဩဒါတွေကဖြစ်ပြီးပြည်ပြီးသားလောကီအာယုန်တွေပဲဒါဖြစ်ပြီးပြည်ပြီးသားလောကီအာယုန်တွေပဲလို့အဲ့အာယုန်တွေနောက်ကိုမလိုက်တော့ဘူးမကတ်တော့ဘူးမညှိတော့ဘူးဆိုရင်အာယုန်လိုက်စားဒုက္ခများဆိုရှည်လျားတန်တယ်အာယုန်ပြတ်ကင်းဒုက္ခရှင်စံကင်းနေဘူးတာအာယုန်ကိုသိမကတ်ညှိလွတ်ဤတန်တယ်ဆိုတော့ဖုံဖုံတို့စိတ်ကညှိစရာတွဲစရာညှိစရာတွဲစရာကတ်စရာမရှိတော့တဲ့ခါကျတော့အဲ့မှာလွတ်လပ်လွတ်လပ်နေတဲ့အဲ့လွတ်မြောက်နေတဲ့လွင်မြောက်နေတဲ့အဲ့ဒီကဉာဏ်လေးနဲ့ပဲအရင်တရားထိုင်ရမယ်အဲ့ဒါဆိုတော့စိတ်ကအေးချမ်းပြီးငြိမ်းချမ်းပြီးဟာဘာတစ်ခုမှဆွဲစရာလည်းမရှိတော့ဘူးအခုဥမာဆိုချက်ပါဆိုဘုံဘွားဘာတစ်ခုမှဆွဲတော့ဆွဲမထားဘူးဆွဲမထားပဲနဲ့ခုချိန်လေးဘုံဘွားတည်သွားမယ်ဥမာဝိညာဉ်ချုပ်သွားမယ်ဆိုရင်ဘုံဘွားအပြေပါလဲသွားမှာသွားစရာမရှိတော့ဘူးအဲ့ဒါအာယုံလေးကိုဆွဲတာလေတနည်းတော့အကောင်မလေးရှမ်းမလေးလာတော့သူအမိသေးလို့တဲ့အေးနဲ့အမိသေးတာတဘာဝအမိကတခါတည်းသေးတာလို့ကိုကနဲ့စိတ်ထဲဆွဲပြီးမျက်ရည်တွေမကြနဲ့စိတ်မကောင်းဖြစ်လာအာယုံအမိကနဲ့နှိမ့်ဆက်နေတာလို့တဘာဝအမိကနဲ့မနှိမ့်ဆက်ဘူးလို့အာယုံအမိကနှိမ့်ဆက်တာဒါသာကြီးကြည့်လို့ဒါကြီးရဲ့ရင်နဲ့ဒါငယ်ဆွင့်ကြည့်
လင်းကကိုရတာမွေကိုက်အဖေမိကတိုက်ပြူပြီးတာအဲဗလာစာကြီးကြည့်လို့ဘုရားကြီးရောက်သွားတော့ဘုရားကပြောတယ်ဟဲ့ဗလာစာကြီးကိုရတာမွေကိုက်တာအဖြစ်တောင်ဘုနာသေးနေပြီလေတခါဘဘဝဘဝရရင်တဘဝတခါသေးတာထုံးစံမင်းကဘာလို့ဒီလိုအောင်ဆွဲလာမင်းဆွဲထားတဲ့ကိုရတာကြီးကမသေးသေးရင်လည်းကိုရတာကြီးကနင့်နှိပ်စက်နေတာအဲ့မှာတားတယ်အဲ့လိုပဲအာယုံသားတွေကနှိပ်စက်အဲ့တော့ဒကာကြီးဥစ္စာကြီးကအော်ဒါကြီးကလောကီအာယုံတွေပဲလောကီအာယုံတွေပဲလို့ခွဲခြားပြီးမယ်တိတဲ့ခါကျတော့အာယုံက2မျိုးရှိတယ်လောကီအာယုံရဲ့လောကုတ္တရာအာယုံလောကုတ္တရာအာယုံကဘာလို့သူကဒီဖြစ်ပျက်တွေရဲ့ကင်းရာကုံရာချုပ်ရာငြင်းရာအေးရာလောကုတ္တရာအာယုံအဲ့ဒီကလောကုတ္တရာအာယုံလေးကိုအာယုံပြုတယ်လောကုတ္တရာလေးကိုအာယုံပြုတယ်လို့မျက်စိနာနာလျာကိုစိတ်ဆိုတဲ့အာယုံ6ပါးဒွါရ6ပါးကအာယုံနဲ့ဒွါရတိုင်တိုင်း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 ရာသဘောလေးတွေကတိုက်လာရင်သဘောလေးတွေသဘာဝလေးတွေကပေါ်လာအဲ့သဘောသဘာဝလေးတွေပေါ်လာလို့ရှိရင်အဲ့ပေါ်လာလေးတွေကတခါကြီးအာယုံတွေပဲလို့အစွဲသုံးကကင်းတဲ့ဉာဏ်လေးနဲ့ရှုလိုက်ရုံပဲကိုငြိမ်းရာကိုအာယုံပြုပါလေတမန်ငြိမ်းရာကိုအာယုံပြုပြီးတော့မှကင်းရာကိုရာချုပ်ရာငြိမ်းရာအာယုံပြုပြီးတော့မှအကယ်၍ပေါ်လာခြင်းသည်ရှိတော့အစွဲသုံးကကင်းတဲ့ဉာဏ်လေးနဲ့ရှုရုံပဲတမန်အဲ့ဒါလေးကိုသဘောပေါက်နားလည်လို့ရှိရင်ဒကာကြီးကလည်းအခုအော်ဒါလေးကအာယုံတွေပဲဖြစ်ပြီးပြည်ပြီးသားအာယုံတွေပဲဆိုတော့အခုဘုံဘုံကဒကာကြီးလက်ပြောက်ပြီးလိုက်ပဲအခုဘုံဘုံလက်ပြောက်ပြီးပြီးချင်းဒကာကြီးကြားတယ်ထင်သလားကြားတယ်မှာဘာလို့ဆိုတော့ညဇာဘုရားကလက်ပြောက်တစ်ချက်တော့မှယုတ်ကလေး9000ကျော်နန်းကလေးတစ်သိန်းကျော်ချုပ်ပြောက်ယုတ်ကလေး9000ကျော်နန်းကလေးတစ်သိန်းကျော်ယုတ်တစ်ချက်ပြည့်နန်း18ချက်ပြည့်အဲ့တော့ဒီကဘုံဘုံလက်ပြောက်ပြီးလိုက်တယ်လက်ပြောက်အနံလှမ်းရဒလူလေးလိုက်လိုက်ပလိုက်ခတ်သွားပြီးမှဒကာကြီးနားစီကိုသွားပြီးမှလည်းငါကြီးရကြားအဲ့တော့ဘုံဘုံတို့ကဒီအဝိဇ္ဇာဖုံးထားလိုက်တဲ့ခါကျတော့ဓာတ်ရကြားတယ်ထင်တယ်မဟုတ်ဘူးဓာတ်ရကြားတာမဟုတ်တိပြီးမှကြားတယ်လက်ခုပ်ပြီးလိုက်တာဆိုတော့ဒီတိပြီးမှကြားတယ်ဟုတ်ပါဘူးအဲ့တိပြီးမှကြားတဲ့ခါကျမှဒီဟာလက်ခုပ်တန်ကြောင်တန်ကြီးတန်ကြီးကန်းတန်ငှက်တန်ခွေးတန်ကြောင်တန်ဆိုတာတွေကအဲ့ဒီနောက်အာယုမသူကလာအဲ့ဒါကြောင့်မလို့အဲ့ကသဘာဝနဲ့အာယုနဲ့ကိုကိုွေးွေးပြားပြားခွဲခြားပြီးသိရဘူးဥမာလေးပုံတစ်ခုနားလည်အောင်ပြောဦးမယ်ရက်စွာဘုရားကဘောဓိပင်နဲ့ရွှေပလင်မှာသူကဟိုဘောဓိပင်နဲ့ရွှေပလင်မှာတရားထိုင်ရနေရက်စွာဘုရားကတမာတံဘောဓိရွှေညာလို့ရရသွားတဲ့အခါကျတော့ဘုရားကသူကမန်ငါးပါးကိုတခါတည်းအောင်ပြီးတော့မှတမာတံဘောဓိရွှေညာလို့လည်းဘုရားဖြစ်တယ်ဖျားပြေသွားတဲ့ခါကျတော့ဖုံဖုံလို့ထင်းနေတာအခုယောဂီတွေထင်းနေမျက်စိလဲနေတာတရားထိုင်နေတယ်ခန္ဓာကိုယ်ကြီးချုပ်သွားရင်နိဗ္ဗာန်လို့ထင်းနေတာမဟုတ်ဘူးခန္ဓာအဲ့ဒီမှာနှစ်မျိုးနှစ်မျိုးဘာလို့နှစ်မျိုးလို့ဆိုတော့မြတ်စွာဘုရားဗောဓိပင်နဲ့ရွှေပလင်မှာထိုင်နေရင်ကနေပြီးတော့ပါခုနအာယုံအာတဝဥပါဒာနဲ့ခန္ဓာကြီးချုပ်သွားအာယုံအာတဝဥပါဒာနဲ့ခန္ဓာကြီးချုပ်သွားတဘာဝခန္ဓာကြီးတယ်မှာအဲ့တော့လူတွေအဲ့ညာမှာမျက်စိလဲဗျချုပ်ရမှာကအာယုံအာတဝဥပါဒနဲ့ခန္ဓာချုပ်ရမှာကြံတရားမှာသဘာဝခန္ဓာဒီသဘာဝခန္ဓာကြီးကပြဉ္ဉံကုန်တုတ်တန်ရောက်မှာဆုံးမှာအာယုံအာတဝဥပါဒနဲ့ခန္ဓာနိဗ္ဗာန်ရောက်ရင်ဆုံးမှာပဲတမန်အဲ့တော့နိဗ္ဗာန်ဆိုတာဆွဲစရာမှမရှိတာဘူးဆွဲစရာမရှိတဲ့နိဗ္ဗာန်ကိုအဲ့ဒါနိဝါဏဆိုတာကနိမရှိတာဘာတွေမရှိတာတော့ဝါဏတဏှာမရှိတာလောကမရှိတာဒေါသမရှိတာမောဟမရှိတာဘုံဘုံကနိဗ္ဗာန်ကိုဘုံနှံပြတ်တက်ကြီးတွေနဲ့ထင်နေတာမဟုတ်ဘူးအာယုံပြုတ်ကြည့်လိုက်တယ်ဒါကြီးရဲ့စိတ်လေးကိုအာယုံပြုတ်ကြည့်လိုက်အော်ဆွဲစရာဘာတစ်ခုမှမရှိဘူးလောဘလည်းဆွဲစရာမရှိဘူးဒေါသလည်းဆွဲစရာမရှိဘူးမောဟလည်းဆွဲစရာမရှိဘူးအဲ့ဒီကလောဘဒေါသမောဟတွေကင်းရကုန်ရချုပ်ရငြင်းရအေးရနိဗ္ဗာန်ပဲအဲ့ဒါကအဲ့ဒီကနိဗ္ဗာန်လေးကိုအာယုံပြုတ်ပြီးနှလုံးလေးသွင်းနေဖို့ပဲလိုတာအော်အဲ့ကြမှာကင်းရကုန်ရချုပ်ရငြင်းရနိဗ္ဗာန်ရသဗျာဗောဓိပင်နဲ့ရှိရလေမှာတဘာဝဝိဘက်ခန္ဓာကြီးကတော့ကြံမနေဘူးလားကြံနေပါကြံနေတာကြီးဘာခန္ဓာချုပ်သွားအာယုအာတဝဥပါဒနဲ့ခန္ဓာချုပ်သွားအဲ့မှာတော့ဘုရားဖြစ်သွားအာယုအာတဝဥပါဒနဲ့ခန္ဓာချုပ်ပြီးတော့မှသူကတဘာဝဝိဘက်ခန္ဓာဒီခန္ဓာကြီးကကြံအဲ့လိုမြတ်စွာဘုရားရေသုံးတက်ကြတယ်သုခစားတယ်သုဖုံးပြီးမြတ်စွာဘုရားတမဟုတ်တယ်မလားတမအာယုံအာတဝဥပါဒနဲ့ခန္ဓာတွေကဘောဓိဝင်နဲ့ရွှေပလင်ချုပ်သွားအဲ့ဒါကိုဖုံးဖုံးကကြော်ပြီးတော့မှဖုံးဖုံးကဒီခန္ဓာကြီးချုပ်ချင်တယ်အဲ့ဒါကိုဖုံးဖုံးက
ဟိုရွေ့ပြောတာအဲ့ကဲခဏငါးပါးယုံနာနှစ်ပါးရတာလားချမ်းသာလားဆင်းရဲလားဟဲ့ဆင်းရဲပါတယ်ဗျာဆင်းရဲတယ်ခဏငါးပါးယုံနာနှစ်ပါးမချုပ်ချင်ဘူးလားဟဲ့ချုပ်ချင်ပါတယ်ဗျာချုပ်ချင်နေပြီးတော့လိုက်ခဲ့ပြီးတကြွကြတယ်ထည့်ပြလိုက်ပြီအဲ့ကြံချုပ်သွားပါတယောက်မှမလာရေးဘူးမဟုတ်ဘူးလို့ဒီတဘာဝဝိဝက်ဝိဘက်ခန္ဓာချုပ်ရမှာမဟုတ်ဘူးအာယုံအတော့ဥပါဒနဲ့ခန္ဓာချုပ်ရမှာအဲ့တော့ခုဒီကကြီးကလည်းတရားရဲ့အော်အာယုံနေပဲဆိုတော့ခုဒီကကြီးဒီကကြီးဒီနေ့အလုံးလုံးခဲ့တယ်ဒီနေ့လုံးလုံးလုံးခဲ့တယ်ဟိုပြဿနာတွေလည်းအများကြီးပေါ့လေတွေ့ကြုံတာတွေလည်းအများကြီးဒါတွေကအာယုံနေပဲလောကီအာယုံတွေပြီးခဲ့ပြီးရှိမှမရှိတော့တာအဲ့ဒါကိုဒီကကြီးခေါင်းထဲမှာထည့်မထားဘူးဆိုရင်ဒီကကြီးညပြအေးရင်ကောင်းကောင်းနှိမ့်နှိမ့်ဆက်ဆက်အိတ်ပေါ်တော့ဒါတွေကအာယုံနေလို့သိရင်အဲ့အာယုံတွေကိုအရှိထားပြီးဒီကကြီးကနေဟိုကောင်တို့မျိုးကိုပြဒနာတမျိုးဒီပြဒနာတမျိုးနဲ့အဲ့အာယုံမျိုးတကကြီးရဆွဲပြီးဆုတ်ကြိုက်ထားရင်အရှိထားပြီးဆုတ်ကြိုက်ထားရင်တကကြီးကောင်းကောင်းအိတ်ပြောမလားမပြောပါဘူးခင်ဗျာပြောအဲ့လိုဆိုအဲ့အာယုံမျိုးတကကြီးအရှိမထားနဲ့လေဒါတွေကအာယုံတွေပဲဒါတွေကကင်းလုံးကင်းလုံးတွေလုတ်တလောက်ရမှာပဲတင်ပါဟုတ်တယ်မလားတင်ပါခင်ဗျာအဲ့ဒါကြောင့်မလို့သူကအရာရာငါမာလို့ရှုပ်ထွေးတယ်အိမ်ရှင်ကိုဒုက္ခပြီးဧည့်သည်ရဲ့ခွေးတယ်အရာရာငါမာလို့ရှုပ်ထွေးအိမ်ရှင်ကိုဒုက္ခပြီးဧည့်သည်ရဲ့ခွေးဆိုတော့ဒီမျက်စိဖုံးဖုံးဒီခန္ဓာကိုယ်ကြီးတဘာဝကြီးရအိမ်ရှင်ပေါ့အဲ့မှာယူပါန်တရအောင်ခန္ဓာအောင်ရလာရဖွတ်တာပါနဲ့တိုက်လိုက်တဲ့ခါကျတော့ဒီကောင်ဧည့်တယ်ပေါ့ယတိစိတ်ကြာတိစိတ်နန္တိစိတ်စာတိစိတ်ထိတိစိတ်တွေးတိစိတ်ဆိုတာကြံတွေးစိတ်ဆိုတာဧည့်တယ်ပေါ့အဲ့ဒါယူတခါကြီးငါမြင်တာဆိုဆွဲလိုက်တော့ခွေးဆွဲလိုက်တော့ခွေးအဲ့ကခွေးကဘုသူဒုက္ခပြတာလို့အိမ်ရှင်ဒုက္ခပြတာလေငါမြင်တာဆိုတော့လူရင်တော့ရှားပြီလေတမန်အဲလူကျင်တော့ရှားတဲ့ခါကျတော့အဲဒုက္ခရောက်တော့အိမ်ရှင်ပဲဒုက္ခရောက်တာလေတမန်အဲကြောင့်အရာရာငါပါလို့ရှုပ်ထွေးအိမ်ရှင်ကိုဒုက္ခပြီးဧည့်ရဲ့ခွေးဟောအဲ့ဒါဒီကိုဖုံးဖုံးတော့ကောင်းကောင်းနားလေနေတော့ဩဟုတ်သားပဲဒါကြီးကအာယုံနေပဲအာယုံနေဆိုတော့ဒီကိစ္စကြီးအဲ့ကြတော့ဒီကကြီးရဲ့ခေါင်းထဲမှာစိတ်ထဲမှာညံထဲမှာရှင်းတော့ဩဟုတ်သားပဲလောဘဒေါသမောဟတွေရဲ့ကင်းရာကုံရာချုပ်ရာညင်းရာအေးရာလေးကိုအာယုံပြုပေါ်လာတယ်များတဘောတဘာဝတွေအဆွဲသုံးပါးနဲ့ဘာမှဆွဲစရာမရှိဘူးလို့အဆွဲသုံးပါးကင်းတဲ့ညာလေးနဲ့ရှိဦးတယ်။ဒကာကြီးက1မိနစ်ထိုင်1မိနစ်အေးချမ်း5မိနစ်ထိုင်5မိနစ်ညင်းချမ်းလုံးဝလမ်းလွဲစရာမရှိတာ။တမပါဗျာ။ဟုတ်တယ်မဟုတ်လား။တမ။အဲ့တော့အခုလူတွေကထင်းနေတာလောဘဒေါသမောဟကိုအရှိထားပြီးတော့မှလောဘဒေါသမောဟကိုကိုယ်အောင်လုပ်နေတာ။လောဘဒေါသမောဟမရှိဘူး။ဖြစ်တော့ဖြစ်တယ်သူက။ချစ်စရာကောင်းတဲ့အာရုံနဲ့တွေ့ချစ်စိတ်ဖြစ်တယ်လေ။ချစ်စိတ်ကလောဘပဲ။တမဘုံစရာကောင်းတဲ့အာယုံလေးတွေဘုံစီဖြစ်တယ်ဖြစ်တဲ့နေရာပြတ်သွားတာညာအာယုံလေးပဲဆွဲမထားတော့ဘူးဆိုတော့အဲ့ဆိုလောဘဒေါသမောဟကအရှိတရားလားအဖြစ်တရားလားဆိုတော့ဖြစ်တရားဖြစ်တော့ဖြစ်တယ် तू อ่ะတမအရှိတမဘာလို့လောဘဒေါသမောဟအရှိထားတာတော့အဝိဇ္ဇာရှိလို့အဝိဇ္ဇာရှိရင် तू อ่ะအာယုံလေးအရှိထားတယ်လောဘဒေါသမောဟအရှိထားတယ်အဲအရှိထားပြီးတော့မှ तू ကြိုက်ဆွဲမကြိုက်ဆွဲနေနဲ့ဆွဲတဲ့အတွက်အဘေဒံနေရာတို့လေအဲ့တော့အော်အဲ့လိုဆိုရင်ဘုံဘုံကအဝိဇ္ဇာနဲ့နေမလားဝိဇ္ဇာဉာဏ်နဲ့နေမလားဆိုတခါကြီးဆန်နေပြလို့ပြောဝိဇ္ဇာဉာဏ်ဝိဇ္ဇာဉာဏ်လေးနဲ့နေလိုက်လို့ရှိရင်ကောင်းပါလားရှင်းနေပြီလေအာဒါကြီးအာယုန်လေးပဲွာဆိုတော့တခါကြီးလုံးလေပို့ပေါ်ပါပါတမဟာမစိစင်းရဲတရားလည်းမရှိဘူးအော်ပို့ပေါ်ပါပါအလုတ်ကတော့လုံးရမှာခန္ဓာရှိရင်ခန္ဓာဝင်ဘုံဘုံကခန္ဓာဝင်ရှိတော့ရေချိုးရတယ်ဆုံးခံရတယ်ဆုံးစားရတယ်တရားဟောရတယ်ဒီတဘာဝခန္ဓာရှိရင်ဒါလည်းလုံးအောင်ပါလေမလုံးလုံးမပြပဲနဲ့တမပါဒါပေမဲ့စိတ်ထဲကအဲ့လိုကြီးကိုဆွဲထားရင်တော့အာယုန်ကြီးဆွဲထားရင်တော့အာယုန်အတ္တဝခန္ဓာပဲဟုတ်တယ်မလားတမပါခုနကဘုံဘုံပြောတယ်ကွာကာမံကွဲတာတဘာဝမှန်ကတစ်ချက်ထဲကွဲတာတမအာယုန်မှန်ကချက်ပေါင်းမြောင်မြောင်အာတရိယာတိုင်းလေတရိယာလေဟာဟာကာကြီးမကွဲသွားတယ်ကွာဆိုအဲဟုတ်တယ်မလားငါနဲ့တော့ပြောရတာသုံးတာပေါ့သုံးတော့သုံးရတာပေါ့မဆွဲဘူးလေတမဟုတ်တယ်မလားတမန်ပါကိုကတုံးတော့တုံးမဆွဲနဲ့အဲ့ကြောင်ကြောင့်မလို့တရားထိုင်နေဆိုလို့ရှိရင်ဒီရင်းရောင်ကအာရုံပြုအဆွဲသုံးပါးကင်းတဲ့ညာနည်းနေတာရှုနေတခါကြီးကလမ်းလွဲစရာရှိတော့တမန်ပါဟုတ်တယ်မလားတမန်အဲ့ကြောင်မလို့ကြိုက်ဆွဲမကြိုက်ဆွဲမတိဆွဲဆိုတဲ့အဆွဲတွေကဖြစ်တာမရှိဘူးအဲ့ဒါကိုအရှိလို့သွားလို့ဒုက္ခကြောင်တမန်ဟောသိတယ်လေကိုကအာဖြစ်တာငါသိတာဘောဖြစ်နေဖြစ်မင်းကဖြစ်ရုံဖြစ်တာပါကွာตัวงาตีดาบ่ซุดุขะไม่อยากดอกใช่มั้ยนึกตัวอศีดาเนี่ยดูดิดุขะอยากดาดิอุ้มมาซุจะมาดูดุเดียวว่ากูลายันซะยันซะเนี่ยก็จะรอฮ่าไม่ฉิไม่สั่นกูตัวยันซะสิทธิ์ตัวเอาหลุดดิดอลลาร์พี่เอาหลุดดอลลาร์ถั่วดิกูอ่ะไอ้ดอลลาร์โหอศีทินน่ะใช่มั้ยดอลลาร์ไม่ใช่หรอกกูอ่ะเมอายุเมลางะลาไม่เสร็จนี่ล่ะดูตีเห็นปฏิญาณไม่ใช่
အဲ့ဒါမသိတဲ့ခါကျတော့မင်းငါဒီလိုပြောရလားကွာဆိုကဲကဲကွာဆိုဓာတ်နဲ့ကောက်ထိုးလိုက်တော့ကွာဓာတ်နဲ့ထိုးလိုက်တာလူတယောက်ကိုထိုးလိုက်တဲ့ခါကျတော့တည်သွားရဲရလားဖမ်းတဲ့ခါကျတော့ကဲတိတ်ရခန့်အစ်စ်ဒေါသဖမ်းခံမလားဒေါသကိုလက်ခံတဲ့သူဖမ်းခံမလားလက်ခံတဲ့သူပါဗျာဒေါသရဲလာတော့ဒေါသပြောတယ်ဟိတ်ကောင်းတယ်မင်းငတုံးငါအားတယ်မင်းငါလက်ခံတဲ့ကောင်းတယ်ငါလက်ခံတော့တယ်မင်းငါဒေါသကိုလက်ခံလိုက်တာလေငါရှိတာမဟုတ်ဘူးကွာဖြစ်ုပ်ဖြစ်တာလေဖြစ်ပြီးငါပြတ်သွားတဲ့ကောင်းတယ်ပြန်လာအရှိထားပြီလက်ခံလိုက်တဲ့အခါကျတော့မင်းဥပကုန်းဓာတ်နဲ့ထုတ်လိုက်တာတည်သွားပြီလေ။ဟိုကရဲရီလာပြီလေ။ရဲမစနူတွေကမင်းငါမမြင်ဘူးတဲ့။ငါအပီလည်းမသိဘူးတဲ့။ငါ့ကိုဖမ်းလည်းမဖမ်းနိုင်ဘူးတဲ့။ငါအဖမ်းလည်းမခံနိုင်ဘူးတဲ့ဒေါ်သာ။မင်းကငါ့ကိုလက်ခံတဲ့ကောင်ဆိုတော့မင်းကလော်ဂီအာယုံတရားတွေကိုမင်းကအရှိထားပြီအစွဲကြီးတဲ့ကောင်ဆိုတော့ငါတော့စီးရဲမခံဘူးကွာလေ။ငါတော့ဖမ်းမခံနိုင်ဘူးတဲ့။ထောင်ကြလည်းမခံနိုင်ဘူးတဲ့။အဲ့တော့ကဲမင်းတွေဖမ်းခံလိုက်ငါတော့သွားပြီဆိုရဲလာဖမ်းတော့တရခန့်အစ်စ်ဒေါသကိုဖမ်းသွားတာလားဒေါသကိုလက်ခံတဲ့သူကိုဖမ်းသလားပြီးတော့လက်ခံတဲ့သူပါလက်ခံတဲ့သူဖမ်းတာလောဘလေဒီတိုင်းပဲလေလောဘကမိမလှုပ်ကြည့်ရတာလားဟိုမယားဘက်ကယောက်ခတိယောက်ခမခဲမယောက်မယောက်ဖပါညာလေးဒုက္ခခံရတာလားအဲစဉ်းစားကြည့်လောဘကိုလက်ခံတဲ့သူကခံရတာလားပြီးရင်လောဘလက်ခံတဲ့သူလောဘကမခံဘူးတော့တမန်အဲလောဘလက်ခံတဲ့သူကခံရတာပဲအဲ့ဒါလေးတို့ကိုကောင်းကောင်းမိနားလဲသဘောပေါက်ပြီးတော့ငါဩလောဘလို့ဒေါသလို့ဆိုတာအဖြစ်တရားပဲအရှိတရားမှာမဟုတ်ဘူးဆိုတော့ဒကာကြီးရဲ့ဉာဏ်နဲ့ကောင်းနေမှာဆွေးမထားတော့ဘူးဆိုတော့အလွဲပါတော့ပဲအဲ့ကြမှာအီချင်းကြီးချောင်းနေတတ်တာဒါရီအောင်အာယုံနေလို့ဒါအာယုံနေလို့အာယုံနဲ့နှစ်မျိုးပဲလောကီအာယုံနဲ့လောကုတ္တရာအာယုံလောကုတ္တရာအာယုံလောကီအာယုံနဲ့ပေါ်လာရင်ဆွေးသွမ်းကင်းနေဉာဏ်ရှိနေလမ်းဝင်ရောက်ရှိတရားတွေလည်းအခုတခါပြိတ္တကသုံးဖို့အများကြီးလိုက်လို့ချက်နေဆိုအများကြီးချုံးလိုက်နှစ်ခုလောကီတရားနဲ့လောကုတ္တရာတရားနဲ့တမဟုတ်တယ်ဗျာလောကီတရားနဲ့လောကုတ္တရာတရားနှစ်မျိုးပဲရှိရတယ်အဲ့တော့လောကုတ္တရာတရားအာရုံပြုလောကီတရားတွေပေါ်လာရင်ပေါ်ကြည့်ရပေါ်လေသူကဆွဲတရားမရှိဘူးဒါတရားအာရုံနေနေဆိုအဆွဲသုံးပါးကင်းနေနေတာရှိလိုက်သူရှင်းနေတာတမအဲ့တော့နိဗ္ဗာန်ဆိုတာအတ္တိဘိက္ခူနိဗ္ဗာန်တယ်ဘိက္ခူငါးချစ်တာရံများတို့နိဗ္ဗာန်တယ်ယုံနာဓမ္မသင်္ခါရခပ်ပင်ချုပ်ငင်းရာမှာဉာဏ်နိဗ္ဗာန်ပြီးအတ္တိထင်ရှားတဲ့သူတကယ်ရှိတယ်နိဗ္ဗာန်တကယ်ရှိတဲ့တရားယုံနာကြီးကဖြစ်တဲ့တရားအဲ့ဒါကိုလူကမကွဲဘူးနိဗ္ဗာန်ကအရှိတရားအခုဘုံဘုံတို့ထင်တာမသိတဲ့လူကြီးကဘုံဘုံတို့အဝိဇ္ဇာမကွာသေးတဲ့အမြင်နဲ့အဝိဇ္ဇာကွာသွားတဲ့အမြင်နဲ့မတူဘူးအဝိဇ္ဇာမကွာသေးတဲ့အခါကျတော့နိဗ္ဗာန်ကိုကိုကလည်းငါနဲ့ရအောင်လို့မှရမယ်။ရအောင်လို့မှရမယ်။ရောက်မှထင်တယ်။မဟုတ်ဘူးဝိဇ္ဇာဉာဏ်နဲ့ကြည့်လိုက်တော့နိဗ္ဗာန်ကြီးကအပြားနဲ့ထောက်လို့တော့မလို့ဘူး။နိဗ္ဗာန်ရှိတယ်။မသိတာ။ယသောဘုရားသာသနာနှစ်2500ဟုတ်လား။သာသနာနှစ်2560ခုသူကရောက်နေတာလေ။အဲ့ဒီမှာဟိုအားတွေကကိုသာသနာဟွာရှိနေတာ။နိဗ္ဗာန်ကြီးကရှိနေတာ။ဘုရားမပွင့်ငင်ကလေးကရှိနေတာ။တမဒါမဲ့ဖျားဖို့မှတည်အခုဘုံဘုံတော့လေဖျားဟောတဲ့တရားนี่မတည်တော့ဘုံဘုံတော့ရှိမှန်းမတည်ရှိနေတဲ့နိဗ္ဗာန်ကိုတည်ရမှာလေတမအဲ့တည်လိုက်တဲ့ခါကျတော့မဟာဟုတ်သားပဲနိဗ္ဗာန်ကလောဘဒေါသမောဟတွေကင်းရကုန်ရချုပ်ရငြင်းရအရင်လောဘဒေါသမောဟကကင်းရကုန်ရချုပ်ရငြင်းရအရင်လောဘဒေါသမောဟဖြစ်တာနောက်မှာအဲ့ဒီနေ့တော့မမကြီးနဲ့ဟိုပြောဆုံးကတ်တော့ပြောဖြစ်သေးတယ်တရားသိတယ်တရားသိတယ်ဆိုတာတဲ့သူကလူကြီးလို့တည်ပြီးကလေးလို့နေလိုက်တာကလေးတွေကတခိုင်းဥပင်တော့ကမရှိဘူးလေတမန်သူလူကျင်တာလုပ်ပြီးပြီးရတယ်သူကလူကြီးလို့တည်ပြီးကလေးလို့နေလိုက်တာအဲ့တော့တကယ်တော့နိဗ္ဗာန်ကအရှိတရားကြီးအဲ့ဒါကိုဘုံဘုံကဥပမာလေးပြီးတော့တခါတယောက်ကဆိုတော်တော်ကြိုက်တာဘာကြိုက်လဲဆိုတော့ကောင်မလေးတယောက်ကလို့ဟောဟိုက16နှစ်မှာ16နှစ်ရောက်တော့ခါကြတော့လို့အိမ်တော်ပြုလိုက်တော့ယောက်ျားကစိုးပြီးတည်ပြီးဆိုတော့အလုံးနှိမ့်ဆက်တဲ့ယောက်ျားရတာလင်းစိုးသားစိုးရတာလင်းစိုးရတာပေါ့ဒါနှိမ့်ဆက်တဲ့ခါကျတော့ယောက်ျားကနောက်ဆုံးဆိုးပြီးတော့မှအေးကိုက်ပြီးရောတီတော့ကကောင်မလေးကနှိမ့်ဆက်တဲ့ရိုက်နေတဲ့ခါရတဲ့ခါကျတော့မှအင်းနဲ့ငါလင်းဒုက္ခကူမအီးဆိုတာပဲမဟုတ်ဘူးမှားတယ်သူ့အမေမွေးကလေးကသူယောက်ျားမယူမချင်းလင်းဒုက္ခအီးနေတာမရာအီးအီးနေတာကိုဟာရပြီတေးမအီးရကျမအဲ့တော့အီးရနှစ်မျိုးတော့မရာအီးနဲ့ရည်ရည်နဲ့အဲ့တော့ဒီကောင်ကြီးဥစ္စာကြီးတို့ဘုံဘုံတို့ကလည်းလောဘဒေါသမောဟကဖြစ်ချုပ်နေမဖြစ်ခင်ကချုပ်နေတာမဖြစ်ခင်ကလေးကချုပ်နေတာလေမဖြစ်ချုပ်
အခုဒီကိုင်းနဲ့ဘုံဘုံနဲ့တိုင်ပြီးတရားဟောနေတဲ့အချိန်မှာလောဘဒေါသမောဟဖြစ်တယ်လားဖြစ်ဖြစ်ပေါ့မဖြစ်ခင်တည်းချုပ်မဖြစ်ချုပ်အဲ့လူတွေကဖြစ်ချုပ်ကိုလိုက်နေတာဖြစ်ပြီးမှချုပ်ဘဝမဖြစ်ခင်တည်းချုပ်တယ်မဖြစ်ချုပ်အဲ့ဒါကြောင့်မလို့သူကတဲ့ကျိုးတစ်ချောင်းကိုချလိုက်ပါတယ်ကျိုးတစ်ချောင်းကိုလိုက်ပါဟောလိုက်သွားလိုက်သွားဟောလိုက်သွားကျိုးတစ်ချောင်းလိုက်တွေ့ပါကြီးဆရာတော်ခင်ဗျာဘာတော့အဆုံးအဆုံးရဲ့အဆုံးဘယ်ပြောင်းပြန်လာခဲ့အစရဲ့အဆုံးအဆုံးရဲ့အဆုံးနိဗ္ဗာန်မကောင်းလေကွာအစရဲ့အဆုံးနိဗ္ဗာန်ကောင်းဒီလောဘတွေဒေါသတွေမောဟတွေဒီယုတ်တွေဒီနံတွေဒီခန္ဓာတွေမဖြစ်ခင်ကလေးကဖုံဖုံတို့ကသုံးနေတဲ့အဆုံးကနိဗ္ဗာန်အဲ့ဒါကဝိဇ္ဇာဉာဏ်နဲ့မသိသေးလို့မသိတာဝိဇ္ဇာဉာဏ်မဖြစ်သေးလို့အဝိဇ္ဇာနဲ့ဖုံးတာလို့မသိတာအစရဲ့အဆုံးမရာအေးတမအဲ့ဒါလောဘဒေါသမောဟလေးတကကြီးဖြစ်ချုပ်ကိုလိုက်ရမှာလားမဖြစ်ခင်တည်းကချုပ်နေတာသိရမှာမဖြစ်ခင်နဲ့ချုပ်နေချုပ်နေတာကိုသိရမှာလောဘဒေါသမောဟဆိုတာကင်းအောင်ကုံအောင်ချုပ်အောင်ငြင်းအောင်မလုပ်ရပါကင်းရကုံရချုပ်ရငြင်းရအေးရကိုတော့သိရမှာအရင်နေ့ကတော့ကင်းကုံချုပ်ငြင်းအေးနေတာသိရအဲ့တိုင်းကတကယ်သိလို့ငြင်းရအေးရလေးနဲ့တော့ကိုယ်ကအစမူလအစပထမတည်းကအေးရလေးနဲ့နေအစရဲ့အဆုံးလေးနဲ့ညီတတ်ပြီဆိုရင်တကယ်ပဲလို့လို့ဆင်းရဲတမန်ဟောအဲ့ဒါဆိုသူကချမ်းသာတာအရှင်ဒီဒါနဲ့ဗမာပြည်မှာရောက်လာတဲ့သာသနာကွာတဲ့ကိလေသာအရင်နဲ့နိဗ္ဗာန်ကနောက်ဖြစ်နေတာလေဒီကိလေသာတွေကုံမှနိဗ္ဗာန်လို့ပြောတာခေါ်တာများတဲ့ခါကြတော့တဲ့ဆရာတော်ဥပဒရာဗမာပြည်မှာရောက်လာတဲ့သာသနာကတဲ့ကိလေသာကအရင်နိဗ္ဗာန်ကနောက်ဒီကိလေသာတွေကုံမှနိဗ္ဗာန်ရောက်မယ်ဆိုတော့ငါတို့တွေပြန်မဆင်းရတာပေါ့ကွာတကယ်တမ်းဘုရားသာသနာကနိဗ္ဗာန်ကအရင်တဲ့ကိလေသာကအဲ့နိဗ္ဗာန်ကိုမသိမှနိဗ္ဗာန်ကိုမသိလို့နိဗ္ဗာန်និရောဓသစ္စာမသိလို့မဂ္ဂသစ္စာမဖြစ်တာလေမဂ္ဂသစ္စာမဖြစ်တော့ तू ကတမှုရရနဲ့ဒုက္ခနဲ့လေလူချင်းရချင်းဖြစ်ချင်တာတွေကတမှုရရလူချင်းရချင်းဖြစ်ချင်တာတွေကတမှုရရအဲ့တမှုရရနဲ့ရအောင်လုပ်နေတော့ဒုက္ခအဲ့ကြောင့်မဟာဟုတ်ပြီအဲ့လိုဆိုရင်တမှုရရနဲ့ဒုက္ခမဖြစ်နိုင်တာတွေကိုလူချင်းရချင်းဖြစ်ချင်နေတာတမှုရရအဲ့တော့မဖြစ်နိုင်တာကြီးတွေကိုဖြစ်အောင်လုပ်နေတော့ဒုက္ခအဲ့တော့ဟောဟုတ်ပြီအဲ့တမှုရရနဲ့ဒုက္ခဆိုတော့ဥမာကောင်းကင်ကြီးလေးခုစီးချင်တာတမှုရရစင်ကောင်းလို့ကြောစားနေတာတမှုရိယမဖြစ်နိုင်တာလေအဲ့ဒါဒကာကြီးကလည်းအဲ့အာယုံကြီးတွေကိုဖုံဖုံတို့ကဆုတ်ကင်ထားနေတာလေဒီမှာဒကာကြီးကခုအာယုံမှန်မိုးဖက်ထားနေတယ်ဆိုရင်တော့အဲ့ဒါတမှုရိယဗျာဒီမှာမှန်မိုးတကယ်ရောက်လာလို့တကယ်မှန်မိုးဖက်ချင်တာတမှုရိယမဟုတ်ဘူးမှန်မိုးလာရင်ဖက်လို့ရမှာပေါ့ဒီမှာတကယ်တော့အာယုံနဲ့ကနေပြီးတော့မှန်မိုးဖက်ချင်တယ်ဆိုအဲ့ဒါခုနကောင်းကင်ကြီးလေးခုစည်းကြနာရဲ့စင်ကောင်းလို့ကြောစားနေတာ ਨੇ အတူတူပဲမဖြစ်နိုင်တာတွေကိုအခုလည်းဖုံဖုံတို့ကမဖြစ်နိုင်တာတွေကြီးလိုချင်နေတာအဲ့တော့တရားဟို3လေးနဲ့3နဲ့4လို့ပဲကတ်နေတယ်မသိရင်အဝိဇ္ဇာတမသိရင်ဝိဇ္ဇာဝိဇ္ဇာအဲဝိဇ္ဇာညာလေးနဲ့ကဒကာကြီးနေတတ်သွားပြီဆိုတော့မှဟောမဖြစ်နိုင်တာတွေမဖြစ်နိုင်တာတွေကိုလိုချင်ရချင်ဖြစ်ချင်တာသမှုရတေသဖြစ်အောင်ရအောင်လုပ်ရတာဒုက္ခတေသအဲကြောင့်မှဟာအဲ့လိုဆိုရင်ဟာဒါကြီးကမဖြစ်နိုင်တာကြီးငါတို့ကလိုချင်ရချင်ဖြစ်ချင်နေတာပါကွာဆိုတော့အဲ့ဒါလည်းတည်လဲတည်လိုက်တဲ့ခါကျတော့ဟာမဖြစ်နိုင်တာကြီးကိုလိုချင်ရချင်ဖြစ်ချင်နေတာပါကွာဆိုအဲ့မဖြစ်နိုင်တာတွေကိုမလိုချင်တော့ဘူးဆိုတော့သမှုရတိတ်သမှုရတိတ်သွားတာနဲ့အဲ့သမှုရကြောင့်ဖြစ်တဲ့ဒုက္ခတွေငြင်းသွားတဲ့ခါကျအဲ့သမှုရဒုက္ခနှစ်ပါးငြင်းရအောင်ဏိရောဓမိမ့်မှန်ငြင်းတာ तू ကသိတာကမဲ့ညာအဲ့မဲ့ကဘာဝနာပွားရမယ်ဆိုဒီအသိဉာဏ်လေးကိုဒကာကြီးကဘာဝိတာဘာဝိကတာချိန်မှများစွာပွားရမယ်အဲ့ဒါလေးကပွားနေတယ်ဒါကြီးဥစ္စာတွေဆင်းရဲနေတာအကြောင်းရှိတော့အပူဆင်းရဲနေတာမရှိတာတော့ဒီခန္ဓာကြီးရထားတာငကူဆင်းရဲတော့ဖုံဖုံခုဒီကဘာလောက်လာဆင်းရဲရတယ်ဒီအဲ့ဒီငကူသဘာဝခန္ဓာကြီးကဒီမှာပါဟုတ်တယ်မလားဒီမှာဒါပေမဲ့ဒီအရာကြီးကိုငါမှဖြစ်ရလိမ့်ချင်းဆိုရင်တော့အဲ့ဒါဒါကြီးငကူဒုက္ခနဲ့မဟုတ်တော့ဘူးအပူဒုက္ခပါဖြစ်တော့မှာဒီမှာဟုတ်တယ်မလားဒါအဲ့တော့ငကူဒုက္ခကတော့ဖြစ်မှာပေါ့ဘုရားရဟန္တာလည်းမကင်းမှုဘူးဒီမှာဟုတ်တယ်မလားရှင်းလားရှင်းပါပြီဗျာစမောင်ရပါဒုတာဒုတာဒုခရောပါတယ်ရှင်